Korean အသားကင်ကို199ဘတ်ထဲနဲ့စားလို့ရတဲ့ဆိုင်လေးပါဒီမှာ kimchi တွေအစုံယူလို့ရပါတယ် sauce တွေလည်းအစုံစားပေးထားပါတယ်199နဲ့မှာတော့ဒီအသားစိမ့်နေတော့မပါဘူးပေါ့နော်ကြက်ကြော်အချိုအဆန်2မျိုးကြက်ဥကြော်ပဲကြာစံကြက်ကင်အဲ့ဒါတွေပါပါတယ်ကြိုက်တဲ့လောက်ယူလို့ရပါတယ်နောက်ပြီးတော့ဘူဂေါကီအသားကင်ပေါ့နော်အချိုအဆက်2မျိုးယူလို့ရပါတယ်တော့ပိုကီလည်းပါပါတယ်ပေါက်စီအချိုလေးတွေပါတယ်ကြက်သားလုံးအချိုကင်အချိုပွဲတွေရဲ့အကြော်လေးတွေရဲ့ပါတယ်ဆက်လက်ရွက်တုပ်တွေလည်းပါပါတယ်ဟင်းချိုဆိုလည်း2မျိုးပေးထားပါတယ်စီဝီရဲ့ကင်ချီဟင်းချိုရဲ့ငါးသားချောင်းတွေပါပါတယ်ဒါကတော့ order မှာလို့ရတဲ့ menu လေးပါကြိုက်တဲ့လောက်မှာလို့ရပါတယ်ဘူဂေါကီနဲ့ဆက်လက်ရွက်နဲ့အစားများတယ်ပေါ့နော်ကင်ပီသားလေးတွေပါခောက်ဆွဲလေးတွေလည်းမှာလို့ရပါတယ်အချိုပွဲလည်းပေးထားပါတယ် ice cream တွေရဲ့အသီးတွေရဲ့ငပြောသီးပြောင်းမူစသဖြင့်အချိုပွဲလည်းတော်တော်စုံစုံလေးပေးထားပါတယ်ရန်တန်လုံးညွှန်ပေးလိုက်ပါတယ်နည်းနည်းလို့ခေါ်တဲ့ Korean barbecue ဆိုင်မှာ